ဟယ်လိုအားလုံးပဲမင်္ဂလာပါလပိုင်းများအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါနော်လပိုင်းများအားလုံးပဲမင်္ဂလာပါရှင ကောင်းအေးဦးမေးဦးရကအားလုံးပဲမင်္ဂလာပါလူပိုင်းများအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါနော်အရင်လူတွေတက်တာฮัลโหลอารมณ์ไม่มีกันแล้วค่ะมารุยမခနဲ့ငိမ့်လိုက်လားဆရာမရေမနက်ကအများရောက်လာတော့ဘာမှလည်းမထိုင်ဘူးပြောပြတယ်ဒီကဗဏ္ဍာလေးပြမယ်ဆိုမှလိုင်းကြတော့လို့မမတို့ရေမမတို့ရေဟယ်လိုဟယ်လိုမင်္ဂလာပါရှင်ကဲဗဏ္ဍာလေးပြကနေမှလိုင်းနေကြတော့လို့ပါနော်ကိုမမတို့ရေကဲပြန်ပြပေးမယ်ကျမတို့ရေကဲလိုင်းရှင်နေပြန်တက်လာပေးကြပါရှင်အားလုံးပဲနော်လိုင်းရှင်နေကိုင်းတက်လာပေးကြပါနော်အားလုံးပဲမင်္ဂလာပါလို့မင်္ဂလာရှိတော်ညချမ်းရှင်ကလေးဖြစ်ပါလိမ့်ရှင်နောက်ပိုင်းများအားလုံးပဲနော်ကိုင်းကြမှာချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ပြည့်စုံကြပါလို့တော့ရတဲ့ဘဝလေးကိုပတ်စံနေကြပါလိမ့်ရှင်ฮัลโหลมาม่าทิศิลินเยมิงลาบาရှင်ติโซดีปะเนี่ยเล่เท่าไหร่โอ้50นี่ที่ขอไล่ล่ะเออเข้ามาเลยเนี่ยมา50ก็ไม่หลบป่ะเนี่ยอีเล3ลงซี4ลงซี้ต่อมาเนาะปะเนี่ยไล่ไล่ตาแยกเคดานี่ก็ไปอ่ะโมซานไลก็ดาปะเนี่ยก็ได้ป่ะมาเลยก็ลงโมซานไลก็4กระปะเนี่ยก็ปะเนี่ย40วินจิ
นี่เนาะถ้าไปอยากไปมาดิโซ50เอาเว้ยเนาะแล้วส่งซิเปียบิถ้าเรียกเลยเอ๊ะ30ลาไม่ตอบไม่อยากล่ะหึถ้าเรียกพระเมียงวยเลยอ่ะไม่รู้ป่ะเนี่ย30ลาตอบไม่อยากดิโซตะมุ10 10 10ก้าวเว้ยกายังอีเนี่ยสวยที่จะ10ไม่ก้าวเลยเนาะถ้าเรียก30ยาไปมั้ยกูมาติ้ง30ยาไปมั้ยเนาะงวยเนี่ยปริญญาฮัมเมลีบาชิเนาะพระเมียลีบาชิน็อตเทอรี่มงกุฎลีบาเนาะงาถิศิลินเยฮัลโหลเด้มิงลาบาบาวะเยมิงลาบาชิกูมาแม่นุยัดดาบีล่ะဒါလေးပါတော့ဒါလေးပါမမတို့ရေကဲအားလုံးပဲမင်္ဂလာပါမင်္ဂလာပါတော့ဒါလေးကတော့လေမောင်ငွေတဲ့ဟမ်းမိတ်လေးပါရှင်ပရိညေလေးနဲ့ပါတော့နောင်ရွက်ကတော့မူလေးနဲ့ပါဒါကလေဒီမှာ less ဒီမှာဒီလိုလေးမတို့ဒီမှာနော်ဒီမှာနော်ဒါမှာပါဒီမှာပါဒီမှာပါဒါလေးပါရှင်မတို့ရေတူတော့ငွေတဲ့ပရိညေဟမ်းမိတ်ပါရှင်ငွေပါမှု100ရာခိုင်နှုန်းပြပေးနေလေးပါတော့ဒါ330ရောင်းပေးမယ်ဒါလေးက330နဲ့ရောင်းပေးမယ်ပထမများလေးကကချင်က40ဝန်းကျင်မိုးစလိုက်က4ကရက်ဟလာမိုးစလိုက်က4ကရက်နော်အော်อ๋อดาลี55ดิ155เต็งบ่งวยเหลเล่นี่เนาะประเดี๋ยวนี้เลยบาชิ3ลงซี4ลงซี่ทับไปมั้ยชิมะม่าตุยมะม่าตุยมะม่าตุยแกหลุจินาเลี้ยงญาติญาติจั่วละไปจ้ามั่นละไปจ้าบาชิอารมณ์แม่มิงลาบาเนาะมิงลาบามิงลาญาติญาติบาดาลี้อ่ะยอเตียประเดี๋ยวนี้ทวินตะแกซะเลยบาเลยเซ็งฮันเจิงเลยปุ้งกอกเลยยอเนทรีรีโมทกอกเลยเนาะดาลี้ก็ช่ายีเนเนกดเลยเนาะตัวละเนาะช่ายีเนกดแต่ประเดี๋ยวนี้ปิงกิเรกก็ทํามาเนาะดาลี้ก็ทวินตะแกได้จ้าตามาทีเนาะดาลี้ก็ดาลี้5กะละจ้าบลาอยากมาเลยดาลี้ဟန်ကျင်းလေးเนี่ย3 3 3 3လုံးလုံးနဲ့နေစိပြပြလိုက်ရမှာလေဟဲ့လုံးလိုက်ပါငါကက်လက်ကိုဟန်ကျင်းလေးเนี่ยငါကက်လက်ကို2000စီးတာ2000စီးမရဘူးနေအဲ့ကြောင်2000 3000လောက်မရဘူးလား3000လောက်ရော3000လောက်ရောင်းပြီ3000လောက်ဒါ3000လောက်ရောင်းပြီမယ်တော့ကိုမတို့3000လောက်ရောင်းပြီပြမယ်သူကတော့လေ95နေပါ3000ပါ3000ပါတက်ကြိုက်ကြောင်းရောင်းလိုက်တော့အင်းပြောအင်းပြောပြောပြုံပြုံ3000လို့ဒါလေး3000နဲ့ရောင်းပြပါမယ်နော်မမတို့ရေပဒံများဟန်ချင်းလေး natural ruby မုတ်ကုတ်လေးပါရှင်မုတ်ကုတ်တဘောတင်းနဲ့ဆက်ပြရလေး3000နဲ့ယူပါမုတ်ကုတ်တဘောတင်းနဲ့ဆက်ပြရများလေးပါ3000နဲ့ရောင်းပြပါမယ်မမတို့ရေဟန်ချင်းလေးပါရှင် 95 တင်းတို့တာကွင်းစနေသွားမယ်နော်3000နဲ့ယူပါရှင်3000ပါ3000ပါအမျိုးတစ်ပွင့်2000ဒါလေးရတော့လေးနေတစ်ပွင့်2000ကောက်ဝယ်ကာရောင်းဟုတ်တယ်နော်ဒါတစ်ပွင့်2000ကကောက်ဝယ်ကာရောင်းကိုမတို့ရေပဒံများပင်ကိဝယ်လေးချက်သားကြည့်ရရှင်ချက်တာကြည့်တယ်ချက်တာလေးရလေမမတို့ရဒါလေးပါရှင်။နော်မမတို့ရတင်းတင်းသားနဲ့ရောင်းပတ်မင်းရှင်။တူက95လေးနဲ့ပါနော်။95လေးနဲ့ပါဒီရဲ့ပလဲလော့ကက်လေးရတစ်ခုလောက်လေးဆိုဒါလေးတောင်းလိုက်တော့ပလဲလေးလေး။ကဲဒီရဲ့ပလဲတောင်းလေးယူပါယူပါတောင်း။ဒါလေးတောင်းနဲ့ရောင်းပေးမယ်နော်မမတို့ရပလဲလေးလေးပါရှင်။ဥစ္စာမြပလဲစောင်းနဲ့ YouTube ပလဲပါမူပလဲပါ။ဒါလေးဒီက YouTube ပလဲပါမူပလဲပါတောင်းနဲ့ရောင်းပတ်မင်းရှင်ပလဲလေးလေးနဲ့ပါရှင်။တောင်းလေးနဲ့ရောင်းပေးပါမယ်ယူပါမှာနော်ပလဲလေးလေးပါရှင်။โยเรียบรินเนลีเนบาโยเรียบรินเนลีเนบาရှင်1000เจเนยောင်းปัดเมปะเลลีดิบาရှင်ဥษาเมียปะเลซาซีบาเมียปะเลซามายีจูปะเลบามวยปะเลบาရှင်1000ลีเนอยู่บาเนาะมะมารุเยโอ้ดาลีดิล่ะ17ท้าไลลีเด้เฮ้เฮ้เฮ้17ท้าไลลีเด้มะมากะฮันจิงลีปะเลเมียลีดิฮันจิงลีจ้าวยิเต็มกาวนาเลบาดิมะมาဒီလိုလေဟုတ်တယ်ကြောက်ရရတော့ကွက်တယ်လို့မာညာလေးပြောတယ်နော်အရှိ့ကိုရှိတာအမှန်ကိုမတိုင်းပြောရောင်းပေးပါတယ်မမကြီးဒါလေးကတပွန့်တက်ကတက်ကလက်ကို2000အဲ့ဒီတဝင်းငုံလေးဒါလေးကမမဝါလေးအော်3000တက်ကလက်မမညာလေးပြထား2000ပေးထားတာမဘလို့ပဲနေနေပယ်ထားတဲ့ခါကျ1000ရတော့လေဝဲပြောပါတယ်နော်မမဝဲပြောပါတယ်သူတို့လည်းအများကြီးမဟုတ်ဘူးတယ်လို့လေးစက်တစ်ထားပေးမလားစက်တစ်မိငိမ့်လေးတဲ့1000လေးပဲစက်တစ်ထားပေးလိုက်နော်အဲ့ Okay ရိုက်တော့ Okay Okay စက်တစ် Okay ရောမမရောဒါလေး71 okay မလောက်တော့နော်ရော့ကဲ line မကောက်နဲ့ကြာတင်တဲ့ line 71 okay ပါ1 2 3 4ဟုတ်ပါတသိသိတော့ okay လိုက်တော့မမကျေးဇူးတင်ပါတော့မမရေဟုတ်ကဲ့ပါရှင်ကဲကျန်တဲ့ line 2 byte กว่าစီမမရေရနာရှင်ရနာလာပါစေနော်ရေများစွဲဝင်ရလာပါစေလို့ဒီတယ်မကတဲ့အဖို့တဲ့ line 71 byte ဆက်နေပါစေနော်ဒီမှာရတန်ခွင်းဆက်လေးနဲ့ဒါလေးကတန်ခွင်းဆက်လေးနဲ့တသိသိတော့ you okay ပါရော့မင်္ဂလာအလိုက်တော့အလိုက်တော့နော် okay ရေကျေးဇူးတင်ပါတော့မမရေရော့တသိသိတော့လာလိုက်တာလို့လေးဆက်ထွားထွားလေးနော်ဒါလေးကရောမမပွာလေးရောဒါလေးကလေးတကွေးမမ2000ရောင်းပေးလိုက်တော့နော်နော်မနော်ဒါလေးတွေရော့ကဲဒါလေးတကွေးကို2000နဲ့ယူပါဈေးဖောက်ပေးတာလို့ချစ်လိုက်တာကျေးဇူးပါရှင်3ကွေးကို5000ရောင်းမလာရော့ခါနဲ့လိမ်မော်လေးတွေမမ95လေးနဲ့လှုပ်လိုက်ပါလှုပ်လိုက်ပါရော့တကွေးကို2000ရော့ဒါလေးတွေကတကွေးကို2000မှာ3ကွေးဆိုရင်5000ယူမမတို့ရေ95လက်ဆိုရင်တော့မမတို့တကွေးကို2000 3ကွေးကို5000မှာရှင်ဒါလေးကတော့တကွေးကို2000မှာ3ကွေးကို5000နဲ့ယူပါသူက95ပေးပါလက်တိုင်းလေးတွေကွင်းဆက်လေးတွေအချင်းချင်းအကြက်လှုပ်လို့ရပါတယ်မမတို့ရေ
ချမောင်ကျက်တဲ့ဆွေလဲမလာပြပါနော်တခွင်း2000ပါရှင့်3ခွင်းဆိုရင်5000နဲ့ယူပါရှင့်ခါနဲ့လိမ်မော်ကြီးတိုင်းပုံစံလဲဆွေလေးပါနော်အလွဲလေးနော်ဒီဇိုင်းဆန်းလာတော့အော်နော်ဆွေလေးလိုက်တာရောဦးပဲလေးကဲဒီလိုလေးနော်မမတို့ဒီလိုလေးကျက်တဲ့ဆွေမတို့မလာပြပါရှင့်နော်တခွင်းကို2000လုံးနဲ့နော်ဒီမှာလေး3ခွင်းတောင်ပါလေရောဒါလည်း3မှ2000လေးနဲ့တမ်းမတန်လာမလာလေးနော်တမ်းမတန်လာမလာလေးပါရှင့်ဒီကဦးပဲနဲ့ဆင်ဆွေလာဒီဘလောက်တာလေးကယူရတဲ့လေးနဲ့3000ရလိုက်တော့ကဲ3000ဒီဆိုရင်ရောင်းပြပါ3000ရော့3000ရလဲ3000အေးကာတော်တော်လေးလာလေလေ3000ရတဲ့ဆွေ3000ယူရတဲ့နဲ့3000ရော့ဒါလေးကတော့မမလေးယူရဖရင်လေးနဲ့ပါရှင် open နဲ့ဆွေလေးနဲ့ဆင်နဲ့ဆွေလေးက3000နဲ့ယူပါကာလာဇွန်လေးပါချင်ဒါလေးက3000ပါ3000ပါ open လေး3000ဒါလေးက3000ပါရှင်3000ပါမမကြီးသူကတော့လေ open လေးပါရှင်3000နဲ့ရောင်းပတ်မယ်နော်ဒီမှာပါ open နဲ့ဆွေလေးပါယူရဖရင်လေးပါရှင်နောက်ဘက်ကတော့ဖောက်ဆွေလေးနဲ့ပါရှင်ဒါလေး3000နဲ့ရောင်းပတ်မယ်ရှင်မမကြီးယူ3000ပါဒါလေး3000ဒီနဲ့ယူပါရှင်မမတို့ရေဒါလေး3000နဲ့ရောင်းပြမယ်နော်ရောဒါလေးရရောဒီရက်နဲ့ကလေးပါဒီဆိုတပတ်တကတာလေး2000ကဲဒါလေး2000နဲ့ဒီဆို2000ရောဒါလေး2000ယူတူးရှင်တခါနဲ့ဇာလေး2000ရှိတယ်မလားလေးဒါလေးလည်း2000ရောကြောက်သားပေးလေး2000ဒီဆို2000နဲ့ယူပါပြောင်ကောင်းစင်းလေး2000ပလေးတော်လေးတွေ2000နဲ့ယူပါမမတို့ရေတို့က925လေးနေပါရှင်နောက်ဘက်ကတော့ပေါ့ဆွလေးနေပါ2000ယူပါနော်တူးယူပါရှင်လှလေနော်2000ဟုတ်တယ်ကြောက်သားပေးလေး2000ကဲဒါလေးတရုံ2000နဲ့ယူပါသူက95ဖိန်နဲ့ပါနောက်ဘက်ကတော့ဖောက်စနစ်လာပါမယ် YouTube ပါရှင်တူးယူ YouTube ပါတူးယူ YouTube ပါဒါလေး2000နဲ့ယူပါရှင်မမတို့ရေမောင်ချက်တဲ့ဆိုလဲမလာပြအောင်နော်မမတို့တဘာတော်နဲ့ကြောင်းမြင်တာစစ်စစ်လေးလေးပါရှင်တဘာဝတင်မကြောင်းမြင်တာစစ်စစ်ကလေးလေးပါနော်မမတို့ရေ YouTube ပါရှင်တစုံမှ2000လေးပဲယူပေးအရန်လာလို့မို့အရန်လာပြီးတန်နေမယ်နောက်ဘက်ကဖောက်စနစ်လေးနေနော်မမကြီးကြောက်သားပေးလေးဖြောင်းလေးလေးပါရှင်2000နော်အားလေးတွေကကဲ2000လေးတွေပါမိရအိတ်ခါလေးပြတ်ပါလိဥပေတာလေးโอเปต้าลีลาเกโอเปต้าลีเนี่ยเสียงเปล่าหนอนะลีตะกวินโกโอเปต้าลีดิตะกวินโกตะกวินโกตะตางกวยတော့လုတ်လိုက်တော့ตาปลาลีดิยอหลอซี้55 5กวินโก9ตางยောက်ไปเมยอโอเปต้าปลาลีดิโอเปต้าปลาตะกวินตะตางกวย95ลีดิเนี่ยเปียงเบี้ยนตู้เด้ยอเบี้ยนมาบาตู้โอเคยอเปียงเบี้ยนมาบาลีตู้เจซุติมาเยชมะยอโอเคบาชิมะมะเยกะยานาตู้ไวปาซิมายานาชิยานาลาบาซิเนาะยามาชิเมวนยောက်ลาบาลีชิยอเบี้ยนมาบาไฮมาชิโกโกเยไฮมาไฮมาไฮมาရှင်ไฮมาตัว925ลีนี่เนี่ยเนาะดาลีดิก็จองซี้นักแกลีอ่ะบลาวเลยมะม้ายีอะล่ะเนี่ยดิโซใส่มาป่าวล่ะไม่ใช่หรอกเนาะมะม้ายีจองซี้นักแกลีอ่ะ2000มาရှင်มะม้ายีดาลีก็มะม้ายี2000มะม้ายีเปรนโนตะลงนี้เลยရှိတယ်มะม้าอะยีลีนี่เนี่ยสิงคราลีเนาะดาลี2000มาเนาะมะม้ายี2000มาရှင်ดาลีก็ใส่ยีลีเนี่ยมาใส่มาป่าวล่ะลีก็တော့ရှိတော့อูเนาะมะม้ายีเปรนโนอ๋อดีดาลีတော့ရှိดิอะยีลีเนี่ย2000ย่อนูดิอะยีลีเนี่ย35000อยู่มาม่าย่อดาดาเนี่ยดีจ้ะนะจ้ะตรงนั้นดีอ่ะมะล่ะดีอ่ะฮะดาเลยนี่ป่ะป่ะย่อป่ะครับอ๋อจะใส่ทัวร์โหลดิใส่ป่ะทัวร์ดิจังซี้นักแกตะลุงย่อจังซี้ตะกะตะลุงนักแกเลยดาเลีย2000มาရှင်ดาเลีย2000เลยเนี่ยป่ะเนาะจังซี้ตะลุงนักแกเลย2000อยู่ป่ะมะม่าอีเปรโนเยดีมาရှင်2000เลยเนี่ย2000ดาเลีย่ย่อดาเลีย2000เนี่ยอยู่ป่ะจังซี้ตะลุงนักแกเลย2000มาရှင်อยู่ดูป่ะမူလီရီလေးနဲ့တော့မမကြီးနိုင်ရီမူလီနဲ့2000ပါရှင်ပြန်ကောင်းစင်းလေး2000တော့ရိုနီယာဘရိန်လေးနဲ့မမအီပရနိုမမအီပရနိုရေဒါလေးရော့ဒီလိုလေးရော့နောက်တစ်ခါလေခရမ်းဆွဲလေးရှိသေးရမလားရော့ဘလူးတုတ်ပတ်လေးနဲ့ရော့ခရမ်းဆွဲလေးနဲ့ဒီလိုလေးဆိုပြလာရောင်းပါလေတို့လေးဒါလေး4000ရလိုက်တော့အဆောသုံးစုံသုံးစုံကမမဒီလိုလေး4000ရလိုက်တော့မမ4000လိုက်တော့တော့မမနော်ဒီမှာခရမ်းဆွဲလေးရော့ဘလူးတုတ်ပတ်လေးတို့လေး4000လိုက်မမ4000နော်ခရမ်းဆွဲနေသေးရေ4000ရိုက်တော့တော့မရ4000ကိုမတလုံးလေး4000ရောဘလူးလေးရောဒီလိုလေးမသုံးစုံ4000လိုက်တော့မတန်တန်လေးရစီချင်လို့အရင်လေးတွေမမအဲ့နကတည်းက2000တက်သွားတယ်။အော်ဒါလေး4000ယူလိုက်တော့မသုံးစုံပါဘလူးတုတ်ပတ်လေးရောအဲ့ချင်နေပြီလားပြန်ကောင်းစင်းလေးရောမခရမ်းဆွဲလို့4000ပါရှင်ဒါလေးတွေသုံးစုံကို4000ယူပါမတို့လေးကြိုက်လားမမမကိုရစီချင်လို့ချမမရေယူလိုက်တော့နော်မမอยู่เลยโอเคป่ะอ๋อม้าอมาตะนี่อยู่ได้อยู่แล้วโอเคยอมม้าอมาตะนี่เจซุติมาชมมาเยโอเคป่ะရှင်ခင်ရနာတွေ့ไว้ป๊าสิมาเยရနာရှင်ရနာလာပါစီเนาะရမြချင်းဝင်ရလာပါစီလို့မမကြီးရောနောက်ကြလိုက်တာเนาะม้าอมาตะนี่ဖတ်တက်လာလာชมมาเยဒီရပလင်းငွေတုပ်လေးတွေ3000လာရောကဲပလင်းငွေတုပ်လေး3000ယူပါတလုံးလေးလေး3000လက်စွပ်လေးနဲ့3000ယူပါเนาะပလဲလေးပြောင်တူးတယ်ပြောင်လေးတင်ရ2000ပေးမယ်โอเคม้าပြတော့ပြောင်လေးမဲ့2000ယူมาတယ်โอเคမမရောကဲပြောင်လေးပဲ2000ပြတော့တန်ရမခံเนาะရောကဲ2000ယူပါပြောင်းကောင်း2000ခင်တော့မိုင်းပြေတော့2000ယူပါရေနော်မကြီးကဲကျေးဇူးများတင်ပါရှင်မောက်ခဲ့ပါရှင်မရန်တာတို့ပါပါရှင်မရန်တာရှင်းရန်လာပါစေနော်ရန်တာချင်းဝင်လာပါရှင်ဒီဆို
PD 1 PD 1 နဲ့တောင်းရမှာရှိလား PD ရှိလားလို့ PD ရှိလားအရင်နဲ့တမျိုးအောင်ကြိုက်လားမရှိတော့ဘူးပေါ့အဲ့ဆိုမရှိတော့ခုနကတက်တာလိုင်းကြတော့လို့ဟုတ်တယ်မမစောနာတက်လာတာနော်ခုပါမမကြီးလိုင်းကြတော့တာချမကြီးချမကြီးလိုင်းကြတော့တာရှင်မမဘယ်နေဒီဟုတ်တယ်မမကဲဒါလေးကပီဒီလေးကလည်း1လားအဲ့ဆိုနော်တိစောရှိလား PD မရှိတော့ဘူးလားအဲ့ဆိုဘလို့တစ်ဘက်ကမားလေးပဲနဲ့မရှိနေတာချင်းအရင်နဲ့တောင်းမလားတယ်မရှိတော့နှစ်တောင်းနှစ်တောင်းဆိုရှင်းလို့ပြီနှစ်တောင်းဆိုရင်တော့မကြိုက်ဘူးနှစ်တောင်းဆိုလို့အဲ့ဆို PD1 ဟိုပြောင်းကောင်းစင်း1မလေးနှစ်ဆက်လေးနဲ့လူရောင်လေးနဲ့အေးမကြိုက်စက်လူရောင်လေးနဲ့မလေးကမိကြီးကြောင်ဆက်ဆက်ဒါဆလင်းညော်လားဆလင်းကမညိုဆလင်းကလို့ဖြစ်နေတော့ရာလေးတစ်စုံမလောက်တယ်လေနှစ်စုံသုံးသားနော်ရာလေးစင်ရလေးနဲ့နော်လိုင်းကြလို့မရဘူးဟုတ်တယ်မမလိုင်းကြသွားလို့တော့မမပြောင်းကွာလေးရှိတယ်မအိုကွာလေးနေမမရေ2000တော့ကြောက်ခက်2000ဘယ်လိုလဲ2000အာဒီစပ်မပြီးခုနောက်မရှိတမရှိလားရှိအော်လေးကိုယူလာတယ်မမက300ကို4000ယူမှာခန်းဆဲရှိတယ်မဆို4000ပေးရကြောက်ဒီစိုးပဲရှိရတမရလို့ပေးလာနော်300ကို4000ပြောင်းကောင်းဆဲပေးနော်ဟိုမှာရှိရဘယ်နှမဒီစိုးကမเออๆตะเล่น2ซอง3ตามไม้ปี้แม่เนาะไม้ปี้เนี่ย3ซอง4ตามมะมาว่าเลยมองมาเนี่ย300กว่า4ตามมานี่ล่ะโอเคมาไปไล่ได้ชิมายี3ซองกว่า4ตามไปไล่ได้เนาะไม้ปี้นูยี3ซองกว่า4ตามไปไล่ได้เนาะมาอ๋อดาลีดิมาตะลีถั่วดาลีดิโกมาย่อโกมาย่อดิย่อดาลีย่อซินซินดาลีไม่อยู่เนาะย่อมะมายี่ดิมาเนาะปังแค้นเนี่ยปังซองเฉยลีดิมะมายี่ฆ้าเนี่ยปังแค้นชิชาป๊าๆนี่3ตามกว่าไปอยู่ไปดีอย่างมะมามะม่ามะม่ามาตะลายตอนนี้มาคันเนี่ยปังคันนี่ถั่วตาดิมะม่าอย่างนี้ดิมะม่ามูนีเยลีเนี่ยปังคันนี่ดิชะชะปะปาดิมะม่าโรโกไนปังคันนี่ดิส่งกู3000ไว้บาရှင်เฉลีดิมะยิเฉลีดิอุตะพยาลอกกันแล้วตังวาซิงา2000 300 4000ไปแล้วไม่อยากอยู่ดอก300 4000อยู่บาดิไหนออดิโซเลยอ๋อดิโซอ่ะเบดิโซอ่ะเบคันเนี่ย4000ตะลุงนึกก็ปาดิล่ะคันเนี่ย4000ตะลุงนึกก็ขันสิล่ะคันเนี่ย4000ตะลุงนึกก็ปังดิปังดิดิเบရှိตัวบ่ตะลุงตะลุงไม่อยากอะไรนี่ป่ะพี่มิโนဟုတ်တယ်မကားနဲ့လေးလောက်တလုံးလေးရာမရှိသေးဘူးတော့မမိုက်ပဲနော်ဟုတ်ကဲ့ဟုတ်ကဲ့ကြောက်စိတ်ရှင်းတော့ဒါလေးလေးပါဒါလေးလေးဒါလေးလေးကြိုက်တယ်စမရေစုံကိုလေးဒါလေးကမမိုက်ရေဒါလေးကမမိုက်3000ခွဲပါရှင်သူကလေရိုးရားပိနေလေးပါ35ရေပါ35ပါ3000ခွဲနဲ့ရောင်းပေးမယ်နော်ဒါလေးကတော့မူလီရေးနေနေပါ35ပါရှင ဒါလေးတွေရရောမပန်းဒီလေးတွေ3000ရလိုက်တော့ကွာ3000တနက်နေ့ချလိုက်တော့3000ဂါနဲ့ပန်းဒီလေးညာစိမ့်လေးခန်းစိမ့်ကဲ3000ယူပါ3000မမ3000ကဲ3000 3000 3000ကို3000ယူပါရှင်3000ကို3000ရင်းယူပါသူကတော့925ဖိနေပါနောက်ကဖောက်စနေပါ3000 3000ယူ35ပါကြီးလေအော်မပန်းခင်း35โอเคတော့မိုက်ပြန်35ကဲကျူးကနိုက်တင်ပါချမအိပဲလို့နေရေဟုတ်ကဲ့ပါမမရေရောခေရတနိုက်2ဘိုက်ပွားစီမမရေရတနာရှိရတနာလာပါစီနော်ရမြချွေဝေအောင်လာပါလိမ့်ရှင်ကျူးကနိုက်တင်ပါရှင်လိုက်35မရှိတော့ဘူးမလေး။မနေ့တော့ကြာကြကိုမကရော့။ဒါလေးက3000မမရေ3000ရော့3000 3000ရော့ခင်းရန်ဆွဲလေးရော့ဃာနဲ့လေးရော့မြာစိမ့်လေးရော့3000ချမရေရော့3000ကို3000။ဒါလေး3000ကို3000ပါရှင်မမရေ3000ကို3000ပါ။ဒါတနာကြည့်ပြီးတော့ချမစိတ်ချပါရှင်။ဩဘာဖြစ်သွားလဲ။ဒါလေးက300ကို3000ယူပါမမရေမှာညာစိမ့်လေးတော့ဖောက်ဆူလေးနဲ့ခရမ်းဆွဲဂါနဲ့ဒါလေး3000ပါရှင်ဒါလေးကတော့3000ပါရှင်3000ပါ300 3000ယူရော့ဒါလေးရောကြောက်စိမ့်လေးကြောက်စိမ့်ပြလေးခဏပြပြပေးပါဦးကျွန်တော်ကြောင်စင်းဤပြားလေးမမမကြီးကျွန်တော်ရွှေခဏလေးနော်ရော့တပြည့်ခန့်နဲ့ကြောင်စင်းဤပြားလေးဒါလေး4000ရော့အစ်စ်လေးတွေရစီကျွန်တော်ကိုမမဒီဇိုင်းတစ်လေးတွေရှင်မမကြီးမှာကြောင်စင်းလေး4000ကြောင်စင်းဤပြားလေး4000ယူကြောင်စင်းဤပြားလေး4000လေးယူပါမမတွေမှာကြောင်စင်းကြီးတောက်လေးတွေနော်မပင့်ကလာလေးနော်ဒါလေး4000ဒါလေးနော်ဒါလေး4000လေးယူပါ4000ယူပါရှင်ယူ4ပါက
ချောက်စိမ်းလေးစပြည့်ခိုင်လေးရောတစ်ဆက်ဆက်လေးမှာ4000လေးနဲ့ယူထားလိုက်တော့လာတာမှာအတန်လေးတွေ4000ချောက်စိမ်းလေးတွေပါလုံးဝတန်လေးတွေ4000နဲ့ယူပါရှင်တော့လာပြီးခိုင်လေးနေပါနော်လက်တန်လေးတွေကွင်းဆက်ချင်းချက်ချက်လုံးလို့ရပါတယ်4000ပါဒီမှာလာလေး4000ဒီမှာပြီးတော့ဒီကခရော့လေးတွေရှိတယ်4000ပဲရှင်ချောက်လေးတွေအတန်လေးတွေပါရှင်ကျောက်စိမ်းကနေအနာပါလို့မရဘူးနော်ကျောက်စိမ်းကအနာလက်ခံလို့မရဘူးနော်ချဲရခိုင်လေးရောကျောက်စိမ်းလေးက4000ပါထွက်စင်4000ယူသွားပြီကျေးဇူးတင်ပါတယ်ရှင်မမကြီးဟုတ်ကဲ့ပါခရီးနိုင်တူပိုက်ပွားစီမကြီးရနာရှေ့ရနာလာပါစီနော်ရညာကြီးပဲဝင်ရောက်လာပါလိမ့်ရှင်ဒီမှာကျောက်စိမ်းလေးပင့်ကာလာလေးနော်ခရော်လေးနဲ့4000စစ်စိမ်းတန်ချောင်းလုံးစစ်စိမ်းပါပဲဒါလေး4000ပါမမတို့ရေ4000ယူပါဒါလေးတွေ4000ပါရှင်4000ပါရှင်ယူဖို့ပါရှင်သူကလေရို95လေးနေပါတော့ခရော်လေးနဲ့နံပါတ်စုံလေးတဲနေတာလေးတောင်းမူလီကြီးလေးတွေစပီမာထက်ပြီးတော့ညီမလေးဟုတ်မမဟုတ်ကဲ့ပါညီမဟုတ်ကဲ့ပါအိုးရေညာစင်းလေးဗနေရှိရလေပြတော့ဒီတည်းရင်းရင်းမပြနှစ်စုံခွန်ထားလိုက်တော့လေမမအားရကလေ9000ကမရလို့ပါတော့အရှိမ4000နဲ့လော်စီတောင်မှ4000နဲ့ရောင်းထားတာမမရေကြောက်လေးတွေကဒါတပွင့်ဝင်လေး1000လုံးပဲတော်အောင်မကြောက်ကောက်လို့ရှင်လေ1234 6ပွင့်8ပွင့်တော့1000မရောင်းထားတာမှာတရောင်းထားတာမှာ4000နဲ့မမအတန်းကလည်းဘာမှမရနေနိုင်ဘူးအေးစေးကမှသွားတာနဲ့တော့ရပါသေးတယ်နှစ်စုံကို9000ထားခိုင်းနေမှာထွေစီလင်းကမကြောက်စင်းကောက်ရတာလေမိုးကိုကြောက်တောင်ပို့ခတ်သေးမမဒါပေးလေဒါပေးလေ5000လေး1000လေးချောက်ခိုင်းတာပေါ့မမ3000ခွဲတောင်းမလာပေါ့မကြောက်လာတယ်မမရဲ့ကြောက်မလာတာဆိုထားပေးလို့ရတယ်မမရဲ့ကြောက်မျိုးကိုကြည့်အောင်မမရဲ့ကြောက်စင်းကကြောက်စင်းကအနာလက်ခံလို့မရဘူးမမရဲ့ကြောက်စင်းကအနာမပါတာမဖြစ်တာနော်ချီရှင်းတောက်လေးချထားပေးလို့နော်ခန်းစံဟန်ချင်းလေးရပါလားလေခိုင်း9000လာလက်လိုက်တာလေဟန်ချင်းလေး9000 95လေးလေ9000တော့အိုးဒီကခန်းစံဟန်ချင်းလေး9000ပါရှင်သူက95နဲ့ပါဒါလေးတော့မမတို့ရေခရမ်းဆဲဟန်ချင်းလေးကယူ7ပါရှင် lucky 7လေးပါနော်ဒါလေး9000နဲ့ရောင်းပေးမယ်မကြိုက်ကြော်ထားပေးပါမယ်မမလက်စွတ်9000လောက်ငါလုံးလိုက်ပါလေရော့ရော့ရော့အဲ့လိုက်တော့မမရော့95အလိုက်ပြီနော်မမရေကြောက်စင်းလေးဆိုလေတခုမပြောက်လာလေပတောင်းမလားရေခွင့်ငါတောင်းပေးလိုက်ရေခွင့်ငါတောင်းခွင့်တောင်းလိုက်တော့တောင်းခွင့်လေးရော့ကျော်တခွင့်တောင်းနေပါကြောက်စင်းတောင်းခွင့်တွေတွင်တောင်းချစ်မအပ်ပြလိုက်တယ်နော်ဟင်းကြောက်စင်းစစ်ကထုံးမလားထုတ်လို့ရတယ်မထုတ်မကြောက်စိမ်းရစက်ထုတ်ကြမလို့ပါဦးမမ။အေးကြိတ်ဒီပါဆက်စစ်တယ်ပါ။ဟေးကြောက်ပွေတာအများကြီးပဲ။မမရစစ်ချက်ထုတ်။ဟောစစ်ချက်ထုတ်စစ်ချက်ပို့တော့မအဲဝါထဲဝှောက်ရှိနေလားမသိဘူး။မမထစ်စင်လင်းချစ်မ။တပင်းကိုသေးလို့ရှိရင်8000ကြီးလို့ရှိရင်1000ယူရတော့ချစ်မလေး။အာစစ်ချက်ထုတ်လို့ကကြောက်စိမ်းပို့တော့သွားလိမ့်မယ်ကိုမ။စိတ်ချတော့မမကြောက်စိမ်းကအဲ့တော့ဒီအတုမအတုကတော့မစေးသိမိရင်ပါပါဦးမတစိမ်းနေလည်းမဟုတ်ရဲ့။အေးပါစစ်ချက်လေးနဲ့မှရောင်းနေဆိုလည်းစင်ပြပါတယ်လေ။မလာရှည်လာမယ်ဒီ site တော့ရှိပါဆက်စင်းရေဒီကနေလာတော့ကပလောက်လေရိုးရတယ်နဲ့လာလိုက်တာရောရှင်းတောင်းနေရပဲရော8300ဘယ်နဲ့ကရက်ပါမို့8300တောင်းပါလေတနက်ဝန်းတက်ကရက် 25 ကရက် 25 ကရက်ကို8300တော့မလုံနဲ့လေရှင်းတောင်းနေရတယ်နီလာလေးသုံးသိရောက်မရတော့ဘူးပေါ့စစ်ချင်တာဟမ်စစ်ချင်တာဒါလည်းနှစ်ဝန်းတက်ကရက်3လုံးစီးနှလုံး3လုံးစီးနဲ့တောင်းမှတော့နီလာလေးလာလိုက်တာရောဟမ်သုံးသိရောက်လေးလို့လိုက်ပါလား25ကလတ်ဆိုတော့2သိန်းခွဲတော့မရဘူးလားတောက်ကဝယ်မရတော့ဘူးရတော့ဘူးလားအဲဒီလောက်တိုက်နေဘယ်ရင်တိုက်တော့လောက်လိုက်ပါ2သိန်းခွဲကဝယ်2သိန်းခွဲမရဘူးလားမရဘူးလေဟဲ့မရဘူးလေလာလာနော်2000လောက်ပဝယ်မယ်2သိန်း900 3သိန်းတော့မလုပ်ပါဘူး2သိန်း900လောက်လိုက်ပါအဲ9000ချလိုက်တော့ချ9000 YouTube 7လာမလာပေထွားလို့လीနော်ဒါတက္ကသ1000စီမကဝယ်ရမှာနော်တက္ကလက်ဝယ်ရတာ2000ကျော်ဝယ်ရမှာကိုမတို့ရေ2000ကျော်လောက်ပေးဝယ်လို့ရတယ်ဒါကြောက်စုံပြီးတော့ကြောက်ဆိုင်နဲ့အရင်နဲ့နော်သူကလုံးဝတန့်ထဲဝယ်ရောက်ပြီးတော့အတန့်ထွက်သွားတဲ့အတွက်နဲ့ပို့ဝယ်ရမှာဒါလေးက9000နဲ့ယူပါ YouTube 7
ဒါလေးပါတော့ဒါလေးပါမမတို့ရေနီလာလေးပါရှင်ခမာကျော်နီလာလေးပါရှင်တော့ကြောက်သားရွှင်တောက်ဣခဲညာလေးပါနော်မုံကုတ်နီလာမုံကုတ်ကြောက်လေးပါမုံကုတ်တမတင်းနဲ့ဆစ်ဆစ်လေးကိုမှသူကမမရိုးရားနဲ့ထက်ခတ်တာပြီးတာနော်ချမတို့ချမကြီးတို့ရေကြိုက်ကြစလဲမှတ်လာပါရှင်ရိုးရားပင်နဲ့ခတ်ထားပြီးတာနော်မမတို့ရေဒါလေးကတော့ဒါလေးကတော့ဒါလေးကတော့မမတို့ရေရောဒါလေးကြောက်စင်းရင်တို့လေးလာတာရောအဲကဲချဲလေးတွေရရောတစုံနဲ့တောင်းမရဘူးလားတောင်းခွက်ပြည်မှာတော့ကြောက်စိန်လေးတွေခြေနဲ့ကလေးတွေရောကြောက်စုံခြေနဲ့ကလေးတွေတောင်းရမယ်ဆိုရင်နော်ကြောက်စိန်လေးကတူတူကြောက်ရရိတ်သွားဆိုတော့ဒါမှမရိတ်ဘူးတော့ပြင်မာကလေးနော်ရိတ်ဘူးနော်ကြောက်ရကမရိတ်ဘူးနော်မမတို့ရေးရတာလေးရောဒါလေးကြောက်စိန်လေးတွေပါတစုံ2000နဲ့ယူပါခြေနဲ့ပဲစုံလေးရှင်ကြောက်စိန်ခြေနဲ့ပဲစုံ2000နဲ့ယူပါ YouTube ရှင်တူး YouTube ပါတူး YouTube ပါ YouTube တဲ့တိတိခင်တောင် YouTube ဟုတ်ကဲ့ပါတိလေးရေးကြည့်တယ်မှာရှင်တိရေးဟုတ်ကဲ့ပါရှင်ကဲရနာတို့ပဲပွားစီလို့ရနာရှင်ရနာလာပါစီနော်ရများကြည့်ဝင်ရလာပါစီတိရေး YouTubeဒီအမြစိန်လေးရရောဒီအမြစိန်လေးနဲ့တောင်းလာဆိုရင်အရင်လေးနေကဲမြစိန်လေးနဲ့တောင်းနေယူပါ YouTube ပါတပုန်တကရတ်ကြော်ပါအရင်လေးနေပါနှစ်တောင်းနေယူပါရှင်မွန်ကုန်းမြတိုင်အောက်ဆိုင်ကလေးကမှရိုးရရပြိန်နေလေးနေပါတစုံနှစ်တောင်းနေယူပါမတ်ရီစီလင်းကလည်း YouTube ဆော်ပြောဆိုရင်မတ်ရီစီလင်းကတစုံ YouTube ချဲလေးရော့လာတယ်ရော့တူโอเคပြလိုက်ပြီနော်မမကျေးဇူးတင်ပါရှင်မမရေရော့မမတားလေးနဲ့နှစ်တောင်းရောင်းပေးမယ်ဒီအမြစိန်လေးနှစ်တောင်းကဲမြစိန်လေးနှစ်တောင်းနေယူပါမမတို့